အလုံးမင်္ဂလာပါဒါတော့ကျမတို့တောင်ကလာမရှိတဲ့အညာသွေးမှာသမင်းသွက်စားကြတာဖြစ်ပါတယ်အဲအဲ့နေရာတော့ကျမတို့စားတာကအကင်ပေါင်းပေါ့နော်ဟိုအကင်ပေါင်းသမင်းကျော်ပါတယ်အဲဒါဆိုလို့ရှိရင်ပရှုသမင်းဝတ်သမင်းကျော်ပါတယ်နောက်တစ်ခုကကျတော့ကျမတို့လီယိုတို့ကတော့ဟိုစားတာပါလေကျမတို့ဝတ်သမင်းပေါင်းစားတာပေါ့နော်ကျမအကြိုက်ကတော့အဲ့ထဲမှာဆိုရင်တော့အကင်ပေါင်းသမင်းကျော်ကတော့ဈေးနှုန်းအသင့်တော်ဆုံးနဲ့အရသာအကောင်းဆုံးလို့ယူဆပါတယ်အဲ့နေရာတော့ကျမတို့ပရှုသမင်းကျော်လေးချင်းကဆက်စားခြင်းနဲ့ဆိုပြီးစားလိုက်တာပေါ့နော်လီယိုကတော့အကင်ပေါင်းနဲ့တူမှငုံဥစားတာပတ်လို့ဆိုထွက်ကြပါတယ်လီယိုကတော့အဲ့နေရာတော်တော်လေးကိုသမင်းတဝက်လောက်ကုန်သွားပါတယ်နေရာလဲပူတော့စားလို့ကလည်းမကောင်းဒါပေမဲ့သူစားကောင်းတယ်တဲ့ထည့်စားလိုက်ပါတယ်။နောက်ဆုံးမှာတော့သူအချိုရည်လေးလည်းတောက်ပါတယ်။သူ့အတွက်ကတော့အသားတွေလည်းအများကြီးစားလို့ရတယ်။အောက်တွေလည်းပြုတ်ကြပါတယ်။လီဝါစားနေရင်လည်းနောက်ဆုံးမှာသူအချိုရည်လေးနဲ့ပိတ်လိုက်ပါတယ်။အဲဈေးနှုန်းတင့်တင့်ပြီးအညာသွေးထမင်းဆိုင်ကတော့ကျမတို့အရင်နှုန်းနဲ့ကြိုက်ခဲ့တဲ့ထမင်းဆိုင်လေးဆိုတော့တခါတလေသွားစားပြစ်တာပေါ့နော်။အဲဝတ်သားစားပြစ်တဲ့ညီကိုမောင်နှမကြီးလည်းရန်ကုန်ရောက်တာပဲဖြစ်ဖြစ်ရှိနေရပဲဖြစ်ဖြစ်တပြောင်းတလဲသွားစားကြည့်ပါနော်။ကျေးဇူးတင်ပါတယ်။